ရာသီဥတုပြောင်းလဲလာမှုတန်ကိုကမ္ဘာအနှံ့မှာခန်းစားနေရပြီးတော့မြန်မာနိုင်ငံမှာလည်းတက်ရောက်မှုတွေအပြင်းလျက်ရှိပါတယ်ကျွန်တော်တို့ခဏကြားနေရတဲ့ရာသီဥတုပြောင်းလဲလာမှုဆိုတာဘာလဲနေမင်းကြီးကနေထွက်လာတဲ့အပူချိန်ကလေထုကိုပူနွေးစေပါတယ်တချို့အပူတွေကကမ္ဘာနဲ့ဝေးရာကိုထွက်သွားကြပြီးတော့တချို့ကတော့လေထုထဲမှာကျန်ခဲ့ပါတယ်ဆိုလိုတာကတော့မှန်လုံရင်တက်ငွေ့တွေပိုထုတ်လွှတ်တာနဲ့အမျှကမ္ဘာလေထုထဲမှာအပူချိန်ပိုမြင့်တက်လာပါတယ်ဒီလုပ်ငန်းစဉ်ကကမ္ဘာရာသီဥတုကိုပိုပူနွေးလာစေပြီးတော့ရာသီဥတုဖောက်ပြန်မှုကိုဖြစ်ပေါ်စေပါတယ်ဒါဆိုရင်ဒီမှန်လုံရင်တက်ငွေ့တွေကဘယ်ကနေပေါ်ထွက်လာပါသလဲမြန်မာနိုင်ငံမှာတော့အဓိကအားဖြင့်သစ်တောပြုန်းတီးခြင်းနဲ့စိုက်ပျိုးရေးပြုလုပ်ရာကနေထွက်ပေါ်လာလေးရှိပါတယ်ကမ္ဘာတဝန်းမှာတော့လျှက်စစ်ထုတ်လုပ်ခြင်းတည်ယူပို့ဆောင်ခြင်းကုန်ထုတ်လုပ်မှုနဲ့စိုက်ပျိုးရေးလုပ်ငန်းစဉ်များကြောင့်တက်ငွေ့တွေကိုထုတ်လုပ်လျက်ရှိပါတယ်လောင်စာဆီမီးရှို့ခြင်းနဲ့သစ်တောပြုန်းတီးမှုတို့ဟာရာသီဥတုဖောက်ပြန်လာမှုရဲ့အဓိကတရားခံပဲဖြစ်ပါတယ်ခင်ဗျာဒီဖြစ်ရပ်ဟာကျွန်တော်တို့နဲ့ဘယ်လိုသက်ဆိုင်မှုရှိပါသလဲရာသီဥတုပြောင်းလဲလာမှုကြောင့်ရေကြီးမှုများမိုးခေါင်မှုများစိုက်ကလုန်းမုန်တိုင်းများရေမြင့်တဲ့ပြင်မြင့်တက်လာခြင်းများဖြစ်ပေါ်လျက်ရှိပြီးတော့လူအများရွှေ့ပြောင်းနေထိုင်ရခြင်းနဲ့အစားအသောက်မလုံလောက်မှုများလည်းဆင်ပွားဖြစ်ပေါ်လျက်ရှိပါတယ်ဒီဖြစ်စဉ်ရဲ့အကျိုးသက်ရောက်မှုတွေကိုလျော်နေအောင်ကျွန်တော်တို့တွေကလက်မှုတော်ဖြစ်စည်းမှုတွေကိုရပ်တန့်ပြီးတော့တစ်ပင်တွေပြန်လည်စိုက်ပျိုးရပါမယ်ရုပ်ကျွင်းလောင်စာဆီစွမ်းအင်အသုံးပြုမှုတွေကိုရပ်တန့်ရမည်ဖြစ်ပြီးတော့ပြန်လည်အသုံးပြုလို့ရတဲ့စွမ်းအင်တွေနဲ့အစားထိုးဖို့လိုအပ်ပါမယ်ကျွန်တော်တို့ရဲ့စိုက်ပျိုးရေးလှုပ်ဆောင်မှုနည်းစနစ်တွေကိုလည်းပြောင်းလဲဖို့လိုအပ်ပါလိမ့်မယ်ဒီဗီဒီယိုလေးကိုသင်ရဲ့မိသားစုတငယ်ချင်းမိတ်ဆွေတွေနဲ့ဝေမျှပြီးတော့ဆွေးနွေးကြည့်ကြဖို့ဖိတ်ခေါ်ပါရစေခင်ဗျာ